ဒီနှစ်ပါးတော့နားလည်ပါပြီလုံပုံလုံနီးနဲ့တကွဆရာတန်ဒီခံလို့သင်ပုံကြားပုံနဲ့တကွပြီးပါပြီအကျဉ်းအားဖြင့်လည်းဒီလိုလုံဖြစ်တယ်အကျဉ်းအားဖြင့်လည်းဒီလိုနာသစ္စာနဲ့မေဃသစ္စာကြဘယ်လိုပွားများပါဘယ်နဲ့လုံပါမလဲလို့မေးကြကြည့်လားကြည့်ရရဲ့ကြာဒီတော့သစ္စာတရားကိုပါကောက်တယ်နိဗ္ဗာန်ပါဗျာဟောနိဗ္ဗာန်ဆိုတော့စိတ်ကောင်းတာပဲလို့မင်းတော့သိရလားသိရတယ်ဗျာတကယ်သိရလားသိရတယ်ဗျာယုံပါလေဗျာနိဗ္ဗာန်နဲ့ကောင်းတာပါရှိသေးလို့ဘာမှမရှိပါဘူးဗျာအကောင်းဆုံးပေါ့မှန်ပါလေဗျာအချမ်းသာဆုံးလားအချမ်းသာဆုံးပါဗျာမင်းမလို့ချင်ဘူးလားလို့ချင်ပါလေဗျာဟုတ်မှာပြောတော့ဒီကောင်လေးကတော့ပြောတောင်ပြောရင်တကယ်နိဗ္ဗာန်လို့ချင်သလားတကယ်ပါဗျာနိဗ္ဗာန်ပြန်ဘာလို့လူကျင်တာလဲကောင်းတယ်ဆိုလို့ဗျာဩကောင်းတယ်ဆိုလို့လားမှန်ပါရဲ့ဗျာလူပြောအနေရပဲတောင်းရောင်ကောင်းရင်မင်းလူကျမမလားမလူကျမဘူးဗျာခုတော့ဘယ်တိအောင်ကောင်းသလဲပြောတာဟောဗျာဒါမင်းပလီတာရောမင်းလူကျင်တာဒါမင်းပလီတာရောမင်းညားတာရောမင်းဟမ်ညာဟုတ်ကြမညာဘူးညာတကယ်လို့ချင်းလားတကယ်ပါဗျာနိဗ္ဗာန်သိကောင်းရင်သိကောင်းတယ်လို့ပြီးရင်မသိလို့ချင်းမဘူးလားလို့ချင်းပါဗျာအသိနဲ့ကောင်းရင်အသိနဲ့လို့ချင်းတာပေါ့မှန်ပါလားနည်းနည်းကောင်းရင်နည်းနည်းလို့ချင်းတာပေါ့မှန်ပါလားဗျာတော်ကြီးရော်ကြီးကောင်းရင်တော်ကြီးရော်ကြီးလို့ချင်းတာပေါ့မှန်ပါလားဗျာလို့မဟုတ်လားမှန်ပါလားဗျာအခုရှိတဲ့လူပေါင်းတွေကတရားမှာ99ယောက်ကနိဗ္ဗာန်လိုချင်ပုံလေးတွေတော့ဘယ်ချိုးဘယ်မျိုးလို့သိမသိဘူးဗျာတော်ကြီးရော်ကြီးတွေဟာနားရလားမှန်ပါလားဗျာတော်ကြီးရော်ကြီးကောင်းတယ်ဆိုတာတော့ပြီးတော့တော်ကြီးရော်ကြီးလိုချင်တာပဲဟာပေါ်ပေါ်ဆဆနော်မှန်ပါလားဗျာဒါသူတို့လုပ်တဲ့အလုပ်တွေကြည့်ပါလားဗျာနိဗ္ဗာန်မှာပြီးပြောဟောသူနောက်ဆုံးပြမှနိဗ္ဗာန်ရောက်ပါလို့ရပါလို့ဝိသေတနေမဟုတ်လားမှန်ပါလားဗျာနိဗ္ဗာန်ရဲ့သဘောနိဗ္ဗာန်ရဲ့အဓိပ္ပာယ်လုံးလုံးကျနားမလဲလို့သိကောင်းမှမသိတော့သိမလို့ခြင်းဘူးဒါလို့မဟုတ်လားမှန်ပါလားဗျာဖြစ်ဖြစ်ကွာဘင်းတို့ငါတို့သူငါလူတကာဟာလိုချင်တယ်ဆိုတော့ဝတ္ထုပစ္စည်းရဲ့အဓိပ္ပာယ်ရတာကြာကြာနာနာပြီးမှတကယ်လိုချင်တယ်မဟုတ်လားမှန်ပါလားဗျာကိုလိုချင်တဲ့ဝတ္ထုပစ္စည်းရဲ့အဓိပ္ပာယ်ရတာကြာကြာနာမသိဘဲနဲ့လိုချင်တယ်ဆိုရင်ဟုတ်ပါမလားမဟုတ်နိုင်ပါဘူးဗျာလိုချင်လို့ကိုမဖြစ်ဘူးနော်မှန်ပါလားဗျာဒါကြောင့်ဘယ်ပစ္စည်းရရင်ဘယ်လိုကောင်းလဲဘယ်ဖြစ်အောင်ကောင်းတာဘယ်လောက်တန်ဖိုးရှိတာဆိုစိတ်လိုချင်တယ်စိတ်ကောင်းမှဒီစိတ်လိုချင်တယ်မဟုတ်လားလိုချင်ပါလားဗျာနိဗ္ဗာန်လည်းသူတို့သွားတာဒါခုလူတွေကနိဗ္ဗာန်ရဲ့အတိတ်ပဲလေလေပတ်ပတ်ကမသိတော့နိဗ္ဗာန်ဆိုတာချမ်းသာတယ်ကွယ်နိဗ္ဗာန်ဆိုတာသိကောင်းတယ်အေးတယ်ချမ်းသာတယ်ငြိမ့်တယ်7ပါးသောပြီးငြိမ့်စုပဲဘုရားကဟောတယ်သူတော်ကောင်းကြီးလည်းဟောပြောတို့ကြားရတယ်အဲ့ဒီကြားဘူးတာလောက်ကလေးထားပြီးတော့သူတို့ကနိဗ္ဗာန်တော်ရီရောလိုချင်မှုလောက်ဒီလိုနာကြောက်ခဲ့တဲ့လားမဟုတ်နော်မှန်ပါလေဆရာဒါကြောင့်လေကြီးကြတာလှုပ်လို့ကြီးရနေကြတာနော်မှန်ပါလေဆရာဒါကြောင့်အဲ့ဒီនិရောဓသစ္စာနဲ့မဂ္ဂသစ္စာကြတော့ဘယ်လိုလာလဲဆိုတော့និရောဓသစ္စာတခြားဟုတ်ပါဘူးတဲ့និရောဓသစ္စာပွားများခြင်းတော့နိဗ္ဗာန်និရောဓသစ္စာတေကိုတေသနိဗ္ဗာန်ဆိုပဲနိဗ္ဗာန်ဆိုတဲကောင်းပါပဲတော့လည်းပြီးတယ်မဟုတ်လားပြီးပါပဲနိဗ္ဗာန်ဆိုတော့သိကောင်းပါပဲတော်တော့ကောင်းပါပဲဒါလူပဲကြီးတောက်ရင်တော်ပြီတဲ့နော်မှန်ပါတယ်ဆရာနိဗ္ဗာန်ဆိုတာလူချင်းစရာနှစ်သက်စရာမြန်လို့စရာဟုတ်လားမှန်ပါတယ်ဆရာတော့လည်းပြီးတယ်မဟုတ်လားပြီးပါတယ်ဆရာမဂ္ဂသစ္စာမဂ္ဂင်ဒီကို7ပါးတဲ့ဒုမျက်စောပြောမဂ္ဂင်ဒီကို7ပါးပွားများကြမေတ္တာပွားများကြမဂ္ဂင်တရားပွားများကြအာထုကြဒါတော့သူငါကကြားဘူးနားပါရှိဒါရဲ့မဂ္ဂသစ္စာဆိုတာလေလူချင်းစရာနှစ်သက်စရာမြန်လို့စရာပါပဲလားဒါမဟုတ်လားမှန်ပါတယ်ဆရာအဲ့ဒါတော့ပြီးရင်တော်ပါပြီတဲ့ဒါဣတိရိပ္ပနာဒီတုនិရောဓသစ္စာအိဋ္ဌာကန္တမနာပံမေဃသစ္စာအိဋ္ဌာကန္တမနာပံမနာပံတိသဝနေနေဝယောဂောဆိုကာမံကရောတိတဲ့ဣတိရိဣမတပါသောဒွိတုနှစ်ပါးသောသစ္စာတရားတို့နဲ့និရောဓသစ္စာဒီအိဋ္ဌာအလိုရှိရက
Kanda Nidde, Manaba Yanuai, Mega Lisa, the Eta Alusia, Kanda Nidde, Manaba Yanuai, Idi Ido Tawani Niwa, Yabu Gaziapian Salie, Bicha Mano, Karadai Jadra, Tawani Niwa, Yabu Gaziapian Salie, Yoga was Yoga Pogudi, Kama. Lisa liba Pwanya Atugo Kamata Alugo Krodi Yui Ewo Krondina Sadu Lisa Padi Widina Padi Wizidi Ewen Iro Krondina The Avinya Line Pwanya Atu Chenjo Sadu Lisa Padi Widina Lisa liba Miadiagu Turi Egypt Eka Padi Widina, the Jane Turi Vijay, Padi Wizard, Mercanana, Turi via Viroi. Horina Vijaji. You do have this as about, you have this as a neighbor, and neighbor is very calm, to your, no? Mamma Reza, Luzia, Nidesia, Januzia, Megadisa, Megadisa, Nidesia, Januzia, Luzia, to Romia, Hobio, Jabu, Jabu, and the Lao Neve. One year in level. Those who are Jodru, Tessa Lake, Tevine, May Kisha Deal, Menyan Uyani Mare, Ho. Now this and the barrel, they say the Winnie Babida. Mabauja. Hey, Paolo, one neighbor had David, Sinama, we know Macone, no? Mamma Reza. Mega this as you are Mega this and making the good about the Jamus of Maneva, no? Mamma Reza. Hey, Taya. If this and the barrel, Jabu now a Sika Jan. You don't have this Azura, Emana Nidasia County, Yanusia County, Lujinsia County, Mega this Azura, Nidasia County, Yanusia County, Lujinsia County, Romola, Mamma Reza. Edla Bime, Yoga Bugua, Tessaliva Diago, Panya Barore. Bayana there, day. Ega Padi within a Padi visit you, no? Mamma Reza. Ega Padi within a Diana Tori, Vijay, Padi visit, Mecana, Tori, Vinia Piro. Hoy no one lot of sister lake, the Jane May Kisa. To this idea, Pwanyalu, Maya Canalima, sister lake at the Jane. Now, Mamma Reza, but he banned young Anelabia Kinjajiba. Taya, would that this and a wood that this and a back way with your pancha dance. You know, a Yedida Balesro, said Nabadi, the wood that this and Nale Yedi. Would that this Nale ame Piazza ame the Voci ame Manolium. Now, Mamma Reza. Would that is a little Look at this and the Buddha Visa. Ah, era de go de Rane. A Chuka Wow, Punyalia, Midea. Now, Mamma Reza. Would that is a blue? You have this and air. Mega Visa. Oh, you know this and Mega Visa. Mamma Reza. Look at this at the Gura Blue Cow. Kananawa. The Muria is a Diego Blue Cow. The Nawaja. Oh, Peru. Look at this as a Kananawa. The Muria is a Ratanave. They don't live in the Panalu Kidela. Mamma Reza. Or Kitty. You know, a Jihajan or a Jihajan Zulu theatre, Madavilis in Liga with Menel. Mamma Reza. Oh, a Jihajan, you know. Look at this as the Kananawa calls you a Kananawa, a Jena Wivama, what Niamo, no? Mamma Reza. Kananawa, the Jamu, you can have nothing, you can have Nicaragua, Winana, you will not be a Nicaragua Winnie. You go to the Lagi, you can have your mistake, Winekana will not see the day, Sinekana, the day. The Karekana would not be a Majuno city in Nazi. When Yanekana city was a JD and said, Permata de Abdoma Congo. That is, maybe I can go you them at low. Okay, Mamma Reza. Oh, and I do then I did the TV, other doors. He said that there was an analogy that is here, Kula, Yabaresa, Namuji, Taya, a J. Aje, Kilo Chat and Lika, the stranger stand of Limaro, the Pwanya. Kelema must be a solo of Jodru. Kananawa took at this Akoi. Tanari the Muria this Akoi. Or Kananawa took at this at Tanara the Muria this at day. Reku, Yanji that took at this and the Muria this other poorly at the Bagi. No, Mamma Reza. Let's say that a Jondian, a Judian, the Basakango and Nagu, Sandra Azaria. Hola, Mamma Reza. Janare Lumisi, a John Kana, a Judilla, a John Kana, a Judilla. Tayo.
ဒီခန္ဓာကောင်းကြီးတိဆောက်ပြီးတဲ့လက်သက်တွေကိုရှာတော့ဘာမှမရှိဘလူရဲ့ဘယ်ဝါရဲ့လက်ထုထုပြတာရှာမရအပရိနာကတရားခေါ်ဟုတ်လားမှန်ပါရဲ့ဆရာဒီကြကြည့်လိုက်တော့အကြောင်းနဲ့အကျိုးပဲရှိဒီအကြောင်းတရားလုပ်လို့အကျိုးတရားတွေပေါ်အကြောင်းတရားဘယ်လိုလုပ်ကိုယ်ပဲလုပ်ဘယ်သူမပြုမိမိမူတဲ့မိမိဥစ္စာမိမိအကြောင်းပြန်တဲ့ခံတယ်မဟုတ်လားမှန်ပါတယ်ဆရာအဲဒါလို့ဆိုရင်ဒါဝိတ္တသစ္စာနှစ်ပါးကိုတလောက်ပွားများရင်တော်တော့ပါပြီတဲ့နော်မှန်ပါတယ်ဆရာအဲဝိတ္တသစ္စာဝိတ္တသစ္စာတော့ကြားဘူးနောက်ရှိရင်တော်ပြီဧဝံသဝနေနေဝဟုတ်ကနော်မှန်ပါတယ်ဆရာဧဝံဤသို့သဝနေနေဝဉာဏဘူးကမျှဖြင့်သာလင်ပฏิဝေဒောယေဝထိုးရင်းပြီးခြင်းကကြီးဟောတိဖြစ်ဩဝိတ္တသစ္စာနှစ်ပါးကြတော့လာကြည့်လွယ်လိုက်တာနိဗ္ဗာန်និရောဓသစ္စာခေါ်တဲ့နိဗ္ဗာန်ကလိုချင်စရာနှစ်သက်စရာဉာဏ်နိုးစရာတဲ့မေဃသစ္စာခေါ်တဲ့မေဃင်တရားကိုရှင်းပါလေလိုချင်စရာနှစ်သက်စရာဉာဏ်နိုးစရာတဲ့ဟုတ်လားမှန်ပါတယ်ဆရာအဲ့ဒါတော့ပြီးရင်တော်ပြီတဲ့ဒါတော့ကြားဖို့ရင်တော်ပါပြီဒါသစ္စာ၄ပါးကိုပွားများတဲ့နေကြီးတွေပေါ့ကွာနော်မှန်ပါတယ်ဆရာရှင်းနာလေတို့ကသစ္စာအနဲ့36ချက်ဆက်ပြီးတော့ပြမယ်အခန်းလေးရတယ်ရှိသေးတယ်ခါရင်တော့သစ္စာနဲ့16ချက်မထည့်ကြပါဘူးဒီခါတော့ကျေပြတ်ကလေးတိုးပြီးတော့ပြမယ်လို့စိတ်ကလေးကြီးဝဲထားလို့သစ္စာနဲ့16ချက်လည်းသွားအောင်မို့နော်မှန်ပါတယ်ဆရာခါရင်အလုံးမှ3ရက်လောက်ရှိကိုဝင်နေလားဟောဒုက္ခအေးဒါကြောင့်သစ္စာလေးချက်ဒီလည်းနဲ့မဲ့ကိစ္စကြီးဆိုတဲ့အတိုင်းပေါ့ကွာအဲ့ဒီသစ္စာလေးပါစောစောပြောလို့ပထမပိုင်းဝိတ္တသစ္စာနှစ်ပါးကိုသာလဲတို့များအခုညပြောသလိုပြတ်သားနားလျောင်းကိုယ်ပိုင်ညာလေးနဲ့ပြတ်သားနားလျောင်းကြိုးစားမှတ်သားကြဒုက္ခသစ္စာသမုဒယသစ္စာនិရောဓသစ္စာမေဃသစ္စာဒုက္ခသစ္စာရဲ့တရားကိုတရားသားခန္ဓာ၅ပါးသမုဒယသစ္စာရဲ့တရားကိုတရားသားကလောဘစေတသိက်တဏှာនិရောဓသစ္စာရဲ့တရားကိုတရားသားကနိဗ္ဗာန်မေဃသစ္စာရဲ့တရားကိုတရားသားကမေဃင်တရားကို၈ပါးဝေးထားတဲ့စာရေးကလေးတွေလည်းပြန်လေ့လာကြပြန်ကြည့်နှုတ်ထဲလည်းပဲရအောင်လို့ပြည့်တယ်ကြမင်းညာကတက္ကရာဆရာပြပေါ်တဲ့ဝါရအတိုင်းအာစရိယတတန်တိကေဥက္ကဋိတောဝါဇပုဏ္ဏပုဏ္ဏပရိဝုတ္တင်တို့ယောဂဝဆိုတော့ကာမံကရောတိသစ္စာ၄ပါးပွားများခြင်းနဲ့သစ္စာ၄ပါးတရားအထုတ်ခြင်းဘယ်နဲ့လုပ်ရပါသစ္စာ၄ပါးတရားပွားများအထုတ်ခြင်းရဲ့နဲ့ပိုင်းထားတဲ့နှစ်ပိုင်းပထမပိုင်းကဒုက္ခနဲ့သမုဒယကဝိတ္တသစ္စာခေါ်၏ဒုတိယပိုင်းကនិရောဓသစ္စာနဲ့မေဃသစ္စာခေါ်၏ဝိတ္တသစ္စာနဲ့ဝိဝိတ္တသစ္စာဒီတော့ဒုက္ခသစ္စာနဲ့သမုဒယသစ္စာကိုပွားများပါတဲ့ဒါကိုကြည်ကြည်ညက်ညက်နှုတ်ကြရဆောင်းပါတဲ့ဒါလည်းနှစ်နည်းရှိပါတယ်တဲ့အကျဉ်းနည်းကြတော့သစ္စေခန္ဓာဒုက္ခတဏှာသမုဒယောတိဧဝံသင်္ခေပိနသတဂရာဆရာကအကျဉ်းနည်းဒုက္ခသစ္စာဆိုတာခန္ဓာ၅ပါးပဲသမုဒယသစ္စာဆိုတာတဏှာပဲဒီလိုအကျဉ်းအဖြစ်လည်းပဲလိလာပွားများရင်ဒါဖြစ်တာပဲအကျဉ်းနည်းနဲ့ပွားများကြံတော့လည်းဖြစ်တာပဲအကျဉ်းနည်းကြဘယ်နဲ့လုပ်ပါကတပေပင်ဆက်ခန္ဓာယူဘက်ခန္ဓာဒီအာရိနာနေနာဝိထာရိနာသအာစရိယတသန္တိကေဥက္ကဋိတောဝါဇာယပုဏ္ဏပုဏ္ဏပရိဝုဏ္ဏတောပရိဝုတ္တင်တောယောဂဆိုတော့ကာမံကရောတိပင်ဆက်ခန္ဓာခန္ဓာ၅ပါးဟူသည်ကတမေဘာပါလိဘေခင်းနေပါလိယူဘက်ခန္ဓာဒီအာရိယနေနာယူဘက်ခန္ဓာအစွာဤတော်နည်းဖြင့်ဝါယုတ်ဝေဒနာပညာသင်္ခါရဝိညာဉ်ယူဘက်ခန္ဓာဝေဒနာခန္ဓာပညာခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာဒီခန္ဓာ၅ပါးအမှားတော့ဒုက္ခသစ္စာတရားကိုတရားသားပါလားလို့ဒီလိုနားလည်အောင်လုပ်ရသမုဒယသစ္စာလည်းပဲတဏှာဒါ
ဒါလည်းလောဘစေတသိက်လောဘစေတသိက်ကြီးရဲ့ဒီလောဘကိုတဏှာလို့ခေါ်တာတော့တဏှာကလည်း၃မျိုး၃မျိုးရှိတယ်ကာမတဏှာဘဝတဏှာဝိဘဝတဏှာလို့ဘယ်တဏှာနဲ့ဒီနေရာကောက်ပါလိမ့်ဘယ်နေရာဘယ်တဏှာဆူပါလိမ့်ကာမတဏှာလည်းမဆူလို့ဘူးရဲ့ဒီဒုက္ခသစ္စာဆိုတဲ့ခန္ဓာတည်ကြီးဆက်ကခန္ဓာကောင်းကြီးဖြစ်အောင်လုပ်ပြီးတဲ့နေရာကာမတဏှာမပါဘူးတဲ့ဒါလည်းမှတ်ကြနော်တချို့ကသံဃာဝိညာဉ်ပြည့်ရှင်လုံးတော့တဏှာသတ်တယ်ဘာတဏှာသတ်တယ်ဆိုတော့ကာမတဏှာဖိသတ်ဘာမှနားမလဲကြောင်းခုတ်ရတရားရှာရတလွဲမကြည့်ခြင်းနဲ့မမြင်ခြင်းနဲ့နားမထောင်ခြင်းနဲ့မနှမ်းခြင်းနဲ့မစားခြင်းနဲ့မထိခြင်းနဲ့ယူပဒနာမလိုက်စားနဲ့သတ္တတနာမလိုက်စားနဲ့ကန္တတနာမလိုက်စားနဲ့ယသတနာမလိုက်စားနဲ့ဖုဒ္ဓဘတနာမလိုက်စားနဲ့ဒီတော့ဒီသက္ကုတ္တကဏ္ဍဇီဝကံရဆိုတဲ့ငါးဌာနဖြစ်နေတဲ့ငါးပြအာယုကာမဂုဏ်ဆိုတဲ့တရားတွေဖိတတ်ဒါရင်ငါးပြအာယုကာမဂုဏ်တရားလိုက်စားတဲ့တဏှာကြတော့ဘာတဏှာခေါ်တဲ့ကာမတဏှာပါဟောကာမတဏှာဒါရီဖိတတ်နော်မှန်ပါရဲ့ကြာဒါရီကဝိလေစေတတ်တယ်သံဃာကြီးရှိစေတတ်တယ်ဒုက္ခသစ္စာခေါ်ထားတဲ့ခန္ဓာကောင်ကြီးဖြစ်စေတတ်တယ်ဆိုတဲ့အကြောင်းခံတဲ့သမှုရိယတဏှာကြတော့ဒီကာမတဏှာကောက်ပြီးရဲ့လားမကောက်ပါဘူးကြာဘာတဏှာကောက်တာဘဝတဏှာကောက်တာဩဘဝတဏှာကောက်ဘဝတဏှာကဘာပါလိဘာလို့ပြောတော့ဝိသုံးပါးကိုလေစေတတ်တာပါချိုရင်လည်းချိုတွေ့ပါဘဝတဏှာကဘာကောက်တော့ဘဝကိုဆက်ကလို့ကျင်တာပါအေးဘဝအသေးဆက်ကဖြစ်နေတယ်ဒီလိုမဟုတ်လားမှန်ပါရဲ့ကြာမေကိုတိုင်ကပြတ်လာရလားဒီတင်အားလုံးပါနားလေကလည်းဘာလို့ထိုးသွားတာလို့နားလေလားနားလေဒါရင်မင်းဝိတ်ကိုတူစီခြင်းနဲ့ဝိတ်ပြတ်စီခြင်းနဲ့သံဃာကပြည့်စင်လွတ်ခြင်းနဲ့ဆိုတော့ခုနဤဘာဝတ္တံကံတော်ရတာဘုဒ္ဓဘာဝဆိုတဲ့ငါးရအာယုကာမဂုဏ်ကိုလိုချင်နှစ်သက်တယ်ဆိုတဲ့ကာမတဏှာတွေသတ်မလားဘဝပြည့်ဖြစ်ခြင်းနဲ့ဆိုတော့ဘဝတဏှာသတ်မလားဘဝတဏှာသတ်မှာပါဗျာမှတ်တယ်နော်ဒီချာချာတက္ကရာဆရာဖွင့်သွားတာဘဂဝါယဝိတ္တကတံကတင်တော့ဒွေသမေတိတံကတ္တဝအဝိဇ္ဇဝဘဝတဏှာဝါဘဂဝါမြတ်စွာဘုရားသခင်ကိုတော်မြတ်သည်အဝိဇ္ဇဝအဝိဇ္ဇတရားကိုလည်းဘဝတဏှာဝါဘဝလူချင်းနှစ်သက်တဲ့ဘဝအသေးအသေးဖြစ်ခြင်းလေဆိုတဲ့ဘဝတဏှာကိုလည်းဒွေသမေနှစ်ပါးသောတရားတို့ကိုတိတံကတ္တဝအမှုထား၍ဝိတ္တကတံဝိတ်ကိုလေကြောင်းဖြစ်သောဝိတ္တကထာကိုကတင်တော်ဟောကြရမူကတင်တော်ဟောကြရမူတိုက်ရတိုက်ပါလေကာမတဏှာပါလိလားမပါဘူးကြာဝိဘဝတဏှာပါလိမပါဘူးကြာဟောတဏှာသိမျိုးရှိတဲ့နေ့ကဘဝတဏှာလည်းညှို့ထိုးပြနော်မှန်ပါရဲ့ကြာသူပဲဒါနဲ့သံဃာဝိနည်းကြီးကြခြင်းလုံးလို့သံဃာကပြည့်ခြင်းလို့ခြင်းလုံးလို့ကျိုးစားအားထုတ်တဲ့တရားကာမတဏှာတွေတတ်လို့သံဃာဝိနည်းပြတ်ပါမလားပြတ်ပါဘူးကြာဒါပြန်သတ်တာဘာအကျိုးရှိငတ်တာပေါ့နော်မှန်ပါရဲ့ကြာငတ်တာလို့စားခြင်းနဲ့မစားရကြည့်ကြရတာနဲ့မကြည့်ရနားကြရတာနဲ့မနားရထိကြရတာနဲ့မထိရဒီလိုဖြစ်နေဘူးလားဖြစ်နေပါရဲ့ကြာအဲ့ဒါငတ်တာပဲတရားဆိုတော့သူ့အကွက်နဲ့သူ့လမ်းကြောင်းနဲ့မှန်မှတရားမှန်နဲ့ခေါ်တယ်ဒါမှလည်းလူရကြီးရောက်ထင်အားလျှောက်ပြီးတော့အယိုးကြည်ကြည်အေးခန်းကပြက်ပြက်သက်သက်ငါလုပ်မယ်ဆိုပြီးတော့ဇို့တင်းလုံနေလည်းပဲဒါအတ္တကိလမတန်ဒီယောဂဆိုတဲ့အကျင့်တရားတွေပေါ်တယ်နော်မှန်ပါရဲ့ဆရာအဒီကသူ့ဘုံကိုအိပ်ပြီးကျင့်နေလို့မညမူရရောက်အောင်လားမရနိုင်ပါဘူးဆရာနေဘူးတဲ့ငုတ်တို့ကြီးထိုင်ပြီးတော့မခံမ်းကျင့်နေလို့မညမူရရောက်အောင်လားမရနိုင်ပါဘူးဆရာဒါရဲ့အစာမစားပဲနဲ့အငတ်ခံကျင့်နေလို့မညမူရရောက်အောင်လားမရနိုင်ပါဘူးဆရာဘယ်တော့ရောက်သေတာဖတ်တယ်နော်မှန်ပါရဲ့ဆရာဘယ်တော့မှမရဘူးဆိုတော့မှဒါကြောင့်အပင်မခံပြီးတော့နင်လားငါလားအလုတ်လုတ်တိုင်းအပင်မခံနိုင်တဲ့တရားရူးတရားနဲ့ရတယ်လို့မထင်ပါနဲ့နီးအောင်မရဟုတ်ကဲ့လားမှန်ပါတယ်ဆရာနီးမဟုတ်ရင်တော့မရဒါကြောင့်မြတ်စွာဘုရားကိုရောမြတ်နီးတွေအမျိုးချပြီးတော့ပြတော်မူတဲ့နဲ့ဒီနေရာဒီချကြည့်ပါ
Dukkha Thissa so the khana long pure low with her. Let there shall blue don't Samudia Thissa do it. Mula, Mama Esa. Samudia Thissa so that they go out of Haya, lower to the Tanako. Tanako, Tana Lumure, Badinales with the Boa Tana. Okay, Mama Esa. Now those things are the with her and Boa Tana, lower to the Samudia Thissa Koi. Okay, Mama Esa. Mother Lisa, Blue Lamb, was the Matissimane, was the Malujimane. However, Mamma Rosa, was the Magician, was the Malujian, the Guru looked by you, Madonzuro, by you, Neighbor, Hobby, Neighbor, Tromora, Mamma Rosa, Tambu, she used a Matava, Menya Punya, Neighbor, Tabu, you ever, Beauty Kudu. Mula, Mama Rosa. The digital bandwidth are your mini lonely. Kudu come a Suzu lady. Taguma, me, a Kedani, Boakoya, Nakoya, Lua, Navua, Lucy, Nasi, you and Somalia. Era Boa Nave. Sana Jubao, Junava, Mena Yao, Yana, Neighbor Yao, Yana, Pedro, no, Mama Rosa, Kaya. You are so digital bandwidth, many using a Kudu lady. You a Jacob, Petaya, Nathan Time, Mena Punatame, Somola, Mama Rosa. Elusuro, Canadi chicken to the whole Paris, a barrel, or I will losing to the whole Paris, a barrel. I can never will make out to the Kudu, no? Mama Rosa. I did Kudu look at a Bagudu Kore. We would have Kudu. Oh, who would have Kudu? With my premier of Nai. Mama Rosa. So, but this is the mobile canoa. Always anything I grew a 2 hours or a Jedu of Yagabano. Mama Rosa. Tarido, Penalania or Pigari Babe. Ludinia to a solution, Jodi and Nessie later. Kaya Kudu be there, Maputa and Sandra Wuka Matua Pude. Kudu Pida Sandra Wuka Twit. Okay, Mama Rosa. Kaya Nessa Yakurana, Wuda Kudu, the Wuda Kudu, Nabacha, your whole one. With that Kudu, or what they chicken there, Canali chicken there, or I don't know, Yizami live the Kudu Mania, with that Kudu Koi, Sandra Drema, the way Lele, Ironia. Hola, Mama Esa. With that Kudu, Sandra Woma, 20 or 20 John, Menya Punya, Niva Chandamia, and Yazoo Yabalu, Yabalu. You again look the Kudu Jaro, Sandraga, Chun and Luna, and the Blue Jara Wood, the Kudu. Duma Sandra Kunam. Hola, Mama Reza. Now the Samudia and Dugao. Yaga Yapuro Megale, Tuti and Mara. The Duga this and the Samudia this out, Nana Yiki, a little yard, Nale Musia. In the Kulu, a junior, John Sessan, to the Wally media, long, Luna. Oh. A visually bar, no? Mama with the sister to the visa about Jaja, Lily, Jaja, Nale on Tuzavar, Kugula Gubiaji, Kugula Gubia singing, Natinida Kananga, Natina Yunanaba, Kananga Yunanaba, Yangabu, Bamamazi, Pogu, the Rawazura, Allegadiora, the movie this and the corner, Bazaka Kore, Avanduati there. Hola, Mama Rosa, Mama Hugh, the Tajiro, the gay Sida Kananawaji. Eddie Kananawa, Duka, me, Duka, Gomi, Duka, don't Duka, get Duka, a CG, Kuronya Guapoda. Bilama Duka, Yenima Duka, Suzuma Duka, Najima Duka, Yoga Sima Duka, Moba Rude. Taya Baga Duka for now. Mama Rosa, Kananawa Gua, but every Uba Kanasa, Tilaria Duka. Ramola, Mama Rosa, look what Duka, Duka, you know, Duka, the car, Siani, Lurila, Melo House, Melo. The Yaya Arthur, the Yaya Toro San. Now I look at the poor, the Abu Majaga. Nature Dora, who didn't who were the Yale, but the Dole Lajara, who are me, Diami, who was and dear son. I love the country who are the happy. I love the Gallego on the Oba, Jawi at Diamond.
lower so low door now so be one pan as a wooden pan. In the kite they carry now on the booty here. As I hear that wooden pan. Wooden pan shoe. That last one is the last one or wooden pan let be your. Hala, Mama, Ketawel. The Tanariga. I look at the carrying narrative in the Pitayagama, Pisi Lagama, Joria on the carrier down there, Ponga in the Dua Kite Nare, Kite carry to the Sanjeti Polama, wooden up Chima via wool. Era Balgoletro, maybe the Nanga should join Yimel or less of the Dama, wooden not Kenagu. Now, Mama, I mean, that would not turn that off. Guru Giri the Kanangajega. You are in Babogin or Kanaliva Gina, but wouldn't have come about, no? Mama, I say. Rupinula, Univaja. Kanangajega, Beazati. You better not. Not to come. Well, your mamma thinks you better not. It must be a little man. Mogu Beating Beca Sati, don't meet it. Ribbon is Sara. Pretty Ubana Zadilla. Mamma said, Canadi, Mamma said, home. Canale Mula, Nala. So I remember Sula, do it many young. Pretty Ubana Zadilla, no. Mamma said, Pretty Uba Canalia Sati, Cananga, the Jay, Trumula. Mamma said, everything Caro wouldn't have come about Mabaula. Mamma said, I wouldn't answer the Zimbabula. Mamma said, she's among our good. Kailama, Kelama, Nalama, Kielama wouldn't have family. Now, Mamma said, Suruna wouldn't have a fun. Wouldn't have a Mula. Mamma said, wouldn't have a Dila fun. I will Canana Masuja, Tabaro, wouldn't have a fan at Tabaro. Wouldn't have me. Then can I hear Jana or no? January. The Asumela, Masoma, the Akumela, Makoma, Hamon your Hogela, Mahova. But every day Uba Kanaga, the Jana the Chepe Killer, the Kanangaji. Alma Emma Nama Jima wouldn't have a pump. Hula, Mamma, Luma Angem, Engem, Managem, Makakim, Makajan, no one, Canalio Gina, Mamma, Mamma, ah, I wouldn't have a losing, don't they call you a yam looking, you know? Mamma, Mamma, now, you will wouldn't have Kanazuraga, wouldn't Azuraga, Turubida, Kaita Kera, Narajana, wouldn't Davida, Gulu. I hear that Kanzaka, the whole body wouldn't have said the big. Every wouldn't have said the big, you wouldn't have quarter the Kananaja, the Jaya, but every day Uba Kanasa. Bola, the Ajiva. Students say, Gankanajama, Kananaja, the Vena Tuja. However, Mamma said, at the Yala Maso, the Yala Makomuko. Edo, a new fool, she got a very good hair, Kulunja, no? Mamma said, Kaya, Kananine, a little jammer, Kananaja, but every Canada, they never portray that as the most Livida Zuro. Where came a year go, just sing a night. Now, Kananaja, chill like. The second division at Rema, Kanarudi. They sang to be Mayamadonna, chill legit. Babaula, Kanada Bambola, and they shall get born out. Let them become a Kadibi, no? Mamma, every woman, they are so neluko. Paula, Mamma, they are Kune, Kuro Kananaja, see as an equation and you the wooden and at the told you, Nola. Mamma, everywhere. Tayo Payazura. Lanzin le Mamma can be Jaja. Yama the Tia Yakit. No, where are you? No, Mamma Daja. A cooler de Jaja. Don't got this, I will go there, the Kananga, Kauta, the Kananga. But every day, Uba Kanaga Savio, young Paula with the Duka. Do go at Duka. Okay, Mamma Kananga go at Duka. Duka, I see. Ella Lemons in the Veda, do it.
apa yuda aja karena ngala duka jiwe duka de roja bema jami le lu ko duka de no mama le ja tu na me duka de jero la mama le ja tu de bo duka de tu dai de ya ta dukaဟုတ်ကဲ့မမလည်းဆရာအဲဒုက္ခတခြားကြတာလူသိလားမလိုပါဘူးဆရာဟောပြိဝတ္တတော်ရွတ်ပတ်တဲ့စေရဲ့ယောဂဆိုယောဂဆိုတဲ့ပုဂ္ဂိုလ်ဒီကာမပွားများသောအလုပ်ကိုကမ္မထအလုပ်ကိုကရောတိပြုနားလားဒီလိုလုပ်ပါတဲ့အဲ့ဒီလိုဆရာထာလာပြီးတော့မတင်မကြားမဲနဲ့အလိုလိုသစ္စာလေးပါသိနေပါမလားမသိနိုင်ပါဘူးအလိုလိုသစ္စာလေးပါသိတာကဘယ်လိုတော့မြတ်စွာဘုရားအေးဖယားမှာတော့ဘယ်လိုသိရောမသိပါဘူးဟောမသိနော်မှန်ပါလေဆရာဒါကြောင့်တရားအပင်ရဲ့ကမှုဒီသေးရလို့ဘုရားကလည်းခေါ်သွားတာငါကိုယ်တိုင်အားဖြင့်သစ္စာလေးပါထိုးရသိပြီးဖြစ်ပါသောကြောင့်ငါဆရာဟူ၍ညွှန်ကြားကြလောကမရှိတို့ဘုရားသစ္စာဘောကွယ်အပဒါစိတပလင်တော်ကနေပြီးတော့မိဂရာအောင်ပဲလာခြင်းအကားမှာတို့ဥပကာကြီးရလည်းပဲသိကောက်သူရဲ့ဖိုင်စွန်းတဲ့အဝတ်ဝဲလို့သူကလည်းပဲသူတော်သူများအကျင့်နေဘုရားနဲ့အသွားနဲ့အလာနဲ့ပဲပင်မှာသွားဘွားနဲ့ဘွားတွေ့ဒါမြတ်စွာဘုရားကိုရောမြတ်အပရာဇိတပလင်တော်ကြွတော်မူလာတဲ့အခါကိုဥပြရောက်တယ်နော်မှန်ပါရဲ့ဆရာဘွားတွေ့ခလန်းကဘုရားကြီးပဲသူကချီးမွမ်းနေဩယူပလိကေသတ္တမိကေယူပကရကြည်ပြန်တော့လေတင့်တယ်လိုက်တာငါလောကမမြင်ဘူးပဲထူးလိုက်တာတော်ကိုထူးတဲ့ပုဂ္ဂိုလ်ဒီပုဂ္ဂိုလ်မြတ်ပဲလို့ရှင်မစကားပြောဘုရားမသိကြပါဘူးအနာရောက်တော့သင်ကဘယ်လူတုံးတဲ့တရားမေးငါစီနာတယ်ငါနာမည်ကစီနာတယ်ဘယ်လိုကျင့်နေများကျင့်နေတော့အာတရားတွေများနားလေတော့ဘာတွေများလုပ်နေတော့ဘလူစီဆရာခန်းလာဘလူစီတပည့်ခန်းလာတော့သိဆရာကဘလူတော့သိကြည့်ရတာတဘာဝပုဂ္ဂိုလ်နဲ့မတူပါဘူးငါမြင်မှုတဲ့အထက်ချင်းတော်တော်ထူးခဲ့ပါတယ်ဆရာရောဆရာများစိတ်ကဖူးကတူရဲ့သိဆရာကဘလူလဲလို့ပြောတော့ဒီနေရာတို့ဘုရားကပြန်ပြောသွားတရားပညာကမှုဒီသေးရငါကိုယ်တိုင်ကသစ္စာလေးပါးတရားကိုထိုးရအလိုလိုအပြင်သိလာတဲ့ပုဂ္ဂိုလ်ဖြစ်ခြင်းကြောင့်ငါဆရာဟူ၍ညွန်ပြကြလောကမရှိဗမာလူပြောတယ်ငါဆရာမရှိဘူးတဲ့ငါလိုလိုတက်တယ်မဟုတ်လားမှန်ပါရဲ့ဆရာဥပကာကြီးကပါရမီကမရင်ကျသေးတော့အချိန်ကမကြာပြီးတော့မသိကြဘူးဘုရားမလည်းမသိဘူးဒီအထက်အောင်တန်ဖိုးရှိတဲ့စကားပြောလဲ तू နားလေဘူးခုပေးရပါဠိလိုသင်ပြောတဲ့အတိုင်းဟုတ်ပါလိမ့်မယ်တဲ့ခေါင်းချပြီးတော့ तू သွားရလမ်းတိုင်းသွားတာပဲနော်မှန်ပါတယ်ဆရာတို့ဖျားလည်းသွားရလမ်းတိုင်းသွားတပါးနဲ့တပါးကြောချင်းခိုင်းလို့သွားကြအဲ့ဒါပေးချကြီးအဲ့ဒီဥပကာကြီးကနောက်မှသာဝနဲ့အကြောင်းရှိသားတယောက်ရပြီးကမှဘုရားတန်ပြန်ပြီးတော့ကြွတောင်းဝင်ရရှာလို့နော်မှန်ပါတယ်ဆရာဒီရင်ကတော့ဘုရားနဲ့ရှိုးမှုဆိုတွေ့တာသူဦးဆုံးဟုတ်လားသူဦးဆုံးပါဆရာသူဦးဆုံးဘုရားဖြစ်ပြီးချင်းတွေ့တယ်ဘုရားနဲ့ဦးဆုံးတွေ့ရတယ်လေကြွတောင်းဝင်လိမ့်မယ်မထင်ကြနဲ့ဒါကြတဲ့ဒုလူကြီးကလောဘအကြီးတယ်ဘုရားကူတာတော့ဘုရားတွေ့တာတော့သူများအရင်တွေ့တယ်တော့သူအောင်နဲ့ထည့်ထားရတာတောင်းကြတော့လေလာရတရိမတိရလက်ဆိုပြကုရဏလှန်တောင်းရေမတိရလက်ဆိုပြကုရဏပွန့်တော်မူတော့ခါစင်မီငါတိုင်းကြာငါဂိုင်းနဲ့လက်ဦးဆုံးဖူးတွေ့ရတဲ့ကိုဖြစ်ရပါလို့အဘဖူးတာတော့လက်ဦးဆုံးနဲ့နည်းနည်းမှနောက်ကြခြင်းလို့ကွာနော်မှန်ပါတယ်ဗျာဟုတ်မှလူလေးဆန္ဒငါသင်္ဍကြည့်စမ်းနဲ့အနောက်ပိုင်းလူတွေခဲတယ်
好是楼上变成那屋啊！妈妈来噻，怎么了？妈妈来噻。楼上铺对呀，把楼一，哎，楼上铺对呀，把楼是啦。我不干了，不铺人铺嘛，对人对嘛，就当了我妈啦。我来嘛好噻，没有我也要嘛啦。你要噻，我不干垃圾，这个楼上铺啊的都露出的老啊几米家的，楼上铺啊的没人姑娘也讲的没讲的，那妈妈来噻。大家住的污染没有，都不想碰到木间不想去贴钱，那么这家店嘛没好的，光的多的，哎呀这家的，你到底这样的人呢，明明路路地来的，说的在都不想，别嘛这样想要。过年过那到老干别不想吃路么不顾别去的，啊干老干的不完，那妈妈来噻，路老干去的路干也那老干去的那干，怎么老干去的怎么干，按照不对的老干一点不完，把地的，不想的地的那不想往地里了，没对啊，对，哎大家，谁要看你看去的没得么家伙呢，本来路讲，本来路哪嘞，这路地吧。本来你那领袖喏，妈妈来噻，然后都这个那些个，他们的技术专家讲的，现在在现在当地去，他呢，我跟你多少领袖，我在那边不拿，他们现在不会等到有把这个社会，有好子不顾地的，干嘛这些里边帮人家那个搞的追，这都老板买的，那妈妈来噻。这个家妈呢，这个呢都在那里改的，改完了噻。在那里改，哎，那都在那里，这个家妈在那挖那里改，另外没说路另家里家，大约都啊，这个挖那里，这个家妈那里改的路啊，那年的嘛改的路啊，一说啊，别路也别家也不管喏，妈妈来噻。大家，ဒီလိုအကျဉ်းအချင်းလည်းပဲခန္ဓာ၅ပါးရဲ့သဘောအဓိပ္ပာယ်တရားကိုတရားသာသမုဒိယပစ္စယတရားကိုတရားသာသဘောအဓိပ္ပာယ်အကျေဝိတာရဆရာတန်ဒီကံပြီးသင်လိုက်ကြလိုက်တော့တတ်တော်လိမ္မာလာတော့ခန္ဓာ၅ပါးဆိုတာဒါရီခေါ်တကူငါကငါပြန်ကြည့်လည်းကူသင်လိုက်ကြလိုက်တဲ့အတိုင်းပဲလို့သေချာပြန်ပြီးတော့ဆန်းစစ်ကြည့်တယ်တော့လည်းဘာမှမရှိခန္ဓာ၅ချက်သာသင်ရှားရှိပါလားဆိုတော့အပညာလေးပေါ်လာတော့တရားမှန်ရလာတော့သမာဓိဉာဏ်အမြင်မှန်ရလာပြီတဲ့ဟုတ်ကဲ့妈妈来噻，အဲ့ဒီလိုရလာမှတရားစစ်တရားမှန်ပေါ်ရောက်သမာဓိဉာဏ်အမြင်မှန်မရတဲ့ကာလပတ်လုံးဘယ်တော့မှတရားအမှန်ပေါ်ရောက်ပြီးဆိုတော့မှတ်ဒါတော့သမာဓိဉာဏ်ရဲ့တန်ဖိုးနဲ့တို့မဲ့ကတိကိုရှိပါဝင်ပြခြင်းကတော့ငါတော်တော်ကြီးအကျယ်တွင်ပြောလာခဲ့ပေါ့သမာဓိဉာဏ်ဆိုတာမဲ့ညာရောက်ကိုအထောက်ပံ့ပေးတဲ့နေရာလဲသူအကြောင်းရင်းတရားပဲလို့အမှန်တန်တန်ဖိုးရှိတဲ့ဉာဏ်ကြီးခေါ်တယ်နော်妈妈来噻，ဒါတော့သမာဓိမဲ့ကတလုံးရတာနဲ့အလိုလိုအရမဲ့ကတိကိုရှိပါအတောကတအနေအချင်းအတွင်းဝင်သွားတယ်ဆိုတဲ့သဘောကြီးလည်းမဲ့ကတိကိုရှိပါတော့သူများပြောခဲ့ပေါ့ဒါတန်ဖိုးရှိဘူးဒါကြောင့်ပုဂ္ဂလတ္တအတ္တရှိကသုံးစိတ်သွားအောင်ခန္ဓာ၅ပါးကိုပြတ်သားသားကြီးနားလေလောက်ပရမတ္ထအချင်းနားလေတော့ဆရာလုပ်တဲ့ပုဂ္ဂိုလ်တရားနီးခါပြီးသင်လိုက်ကြလိုက်တော့တတ်မြောက်လိမ္မာလာတော့အကြောင်းတရားကဒါရဲ့အကျိုးတရားကဒါရဲ့တန်ត្រာကြီးကြည့်လိုက်ကြတော့ခုပစ္စက်ကမျက်မှောက်ရောက်သေးဘွားကြည့်လိုက်တယ်ဒီတရားနှစ်ပါးပြင်ဘာမှမရှိပါလားသိဘူးလားသိလာပါရဲ့သိဆိုရတာသက်ကဒီကိလေသာရှင်းသွားတယ်ကွာနော်မမရဲ့ဆိုင်အဲ့ဒီမှာမဲ့ဝင်တတ်တာမဲ့ဆိုင်တာမဲ့ဝင်နေဒီညာရလို့ရှိရင်မဲ့ရနိုင်တယ်သူဆိုတာအကေတန်ဒီပါရမီမရစ်ကျက်သေးလို့မဲ့ညာမရဘူးသားသူကဘောတာပါတော့ပြေတာပေါ့ဖြစ်နော်မမရဲ့ဆိုင်အပေလေးပါလုံးတကားပိဒါကြောင့်အပေလေးပါများကြောက်အားကြီးလို့မတားဆီးတတ်တဲ့ပုဂ္ဂိုလ်များအပေလေးပါလမ်းမှာတော့ကြောက်တယ်ဒါပြီးတော့တားတော့မတားဆီးတာဘူးပိတ်လည်းပိတ်တာဘူးအပေလေးပါလုံးလျာစိတ်ချအောင်ပိတ်တတ်တဲ့နည်းများဘယ်ရှိပါလိမ့်မလဲဒီလိုများစုံစမ်းပြီးများရှိပြည့်လည်းပေါ့ကွာသင်္နာလားလို့သင်္နာနော်မမရဲ့ဆိုင်အပေမကြောက်အောင်တောင်းခံပြီးမယ်လို့ဟုတ်ကဲ့မမရဲ့ဆိုင်အပေမကြောက်အောင်တောင်းခံပြီးမယ်တောင်းယူတယ်လို့အပေဘယ်တော့မကြောက်ကြဘူးသင်နဲ့ကြားတဲ့အတိုင်းကမှတ်မှတ်သားသားပြနားလျအောင်လုပ်ဘယ်တော့အပေမကြောက်နော်မမရဲ့ဆိုင်ဒီဒါကြောင့်ဒီသစ္စာလေးပါးတရားကိုတရားနဲ့ပြသားသားလေးထိုးရင်းပြီးနားလည်သွားတဲ့အချိန်ကစအပေလေးပါးတကားပိတ်
မညာပူညာဆိုတာပါရမီတက်ကအတိုင်းရင်းကျက်ပြီးသားပုဂ္ဂိုလ်ဆိုလို့ရှင်မုတ်ချရမရင်းကျက်တဲ့ပုဂ္ဂိုလ်ဆိုလို့အိန္ဒိယအနုရင်ချင်းကျင်ပြီးတော့ရကျင်တာရမှာပဲဆိုတာတစ်ဖြစ်ကြမှတ်ဒါရဲ့အရှုံးတော်မရှိပါအများကြီးပဲကြည်သင်နာလိုက်ရခြင်းသည်တညပဲနာရနှစ်ညပဲနာရပြန်လေးဘာကြောင့်လို့တကယ်ပြဉ္ညာတွေကနေပြနေတဲ့သုတ်တန်ဒေသနာမဟုတ်ပါဘူးလို့ဟောရဒေသနာမဟုတ်ပါဘူးလို့သုတ်တန်တရားမဟုတ်ပါဘူးနော်မှန်ပါတယ်ဆရာတကယ်ကိုမဉ္ဇဉ်ပူညာအမှန်ရစေတတ်ရောက်စေတတ်သောမမျိုးစီပူမျိုးစီကိုဖြစ်စေတတ်သောပါရမီဓာတ်ကရင့်သန်စေတတ်သောပရမအစစ်ကချပြီးပြနေတဲ့သင်္ဍဒါတညနာရရဲ့နာရတယ်ခီးရောက်အမနာဝမ်းတော့ကြကောင်းပါဒါကြောင့်ဒီသစ္စာလေးပါးမှာအခုပြောနေတဲ့ဝိတ္တသစ္စာနှစ်ပါးကိုပြတ်ပြတ်သားသားနားလည်အောင်ကြိုးစားလို့ပြတ်ပြတ်သားသားနားလည်သွားရင်သိသွားရင်ဒါကိစ္စကြီးတာပဲတဲ့သစ္စာလေးပါးပွားများအားထုတ်နည်းရကိစ္စကြီးတာပဲမကြမ်းမကြဆင်းရဲပြရမယ်မကြမ်းမကြစဉ်းစားပြရမယ်မကြမ်းမကြတွေးတော့ပြရဟောငါ့ကိုပြန်ကြည့်အကြောင်းတရားနဲ့အကျိုးတရားနှစ်ပါးရှိတယ်ဘာမှမရှိဒါပဋိစ္စသမုပ္ပါဒ်တော့ငါပြောခဲ့ပါပြီငါ့ကိုပြန်ကြည့်လိုက်အကြောင်းတရားနဲ့အကျိုးတရားနှစ်ပါးတော့ရှိအကျိုးတရားကပစ္စုပန်လာပြီးတော့ဖြစ်နေတဲ့အကျိုးတရားခန္ဓာ၅ပါးအကြောင်းတရားတော့ခုနောက်ထပ်ပြီးလှုပ်နေတဲ့တရားတွေအကြောင်းတရားဒီပစ္စုပန်ခန္ဓာတကြီးဖြစ်လာတဲ့ဖြစ်လာအောင်လုပ်ပြတဲ့အကြောင်းတရားတော့လွန်ခဲ့ပြီကွာအတိတ်ကကွာနော်မှန်ပါတယ်ဆရာဟိုအကြောင်းတော့ဘာကောက်လို့မရဒီပစ္စုပန်ဖြစ်သေးလေးကြည့်လို့ရှိရင်ဖြင့်ဘာရမလဲဖြစ်သေးဆိုတဲ့ခန္ဓာ၅ပါးဒီလိုအကျိုးတရားရဲ့နောက်ထပ်အားထုတ်နေတဲ့အာယုနာခေါ်ထားတဲ့ကုသိုလ်ကအကုသိုလ်ကနှစ်ပါးတယ်မဟုတ်လားမှန်ပါတယ်ဆရာဒါအကြောင်းတရားမဟုတ်လားအကြောင်းတရားပါဒီအကြောင်းတရားနဲ့အကျိုးတရားနှစ်ပါးရဲ့ဘာရှိသေးလို့ဘာမှမရှိပါဘူးဆရာပုဂ္ဂိုလ်တော်တွေရှိသေးသလားမရှိပါဘူးဆရာယောက်ျားမိန်းမရှိသေးလားမရှိပါဘူးဆရာလူနဲ့ကျမရှိသေးသလားမရှိပါဘူးဆရာသတ္တဝါရှိသေးလားမရှိပါဘူးဆရာအသက်လက်ကျရှိသေးသလားမရှိပါဘူးဆရာခေါင်းလက်ကိုယ်ချီမျက်လုံးမျက်ခုံးရှိသေးသလားမရှိပါဘူးဆရာအယိုးသားရှိသေးသလားမရှိပါဘူးဆရာအားရှိပေါ့အားမရှိပါဘူးအားရှိတယ်အကြောင်းတရားနဲ့အကျိုးတရားနှစ်ပါးရှိပါအကြောင်းတရားနဲ့အကျိုးတရားနှစ်ပါးရှိပရမတွေနဲ့ကြည့်လိုက်ရင်နော်မှန်ပါတယ်ဆရာအဲ့ဒီအသိဉာဏ်လေးစိုက်သွားတဲ့ပုဂ္ဂိုလ်ကသာသမာဓိဉာဏ်အမြင်မှန်ပဲတဲ့သူ့ရဲ့မှန်တာမရှိဘူးဟုတ်လားမှန်ပါတယ်ဆရာတနည်းအားဖြင့်ကြည့်ပြန်တော့ဒါကအကြောင်းတရားအစစ်ဒါကအကျိုးတရားအစစ်ဘယ်သူကလာပြီး6လလို့ပြောဒီသဘောလေးကရွေ့ကြလူသေးသလားလိုပါဘူးဆရာသမုဒိယအကြောင်းတရားဟုတ်ကဲ့လားအကြောင်းတရားပါဆရာဘဝတဏခေါ်တဲ့လောဘစတိတဲ့အကြောင်းတရားဟုတ်ကဲ့မှန်ပါတယ်ဆရာခန္ဓာ၅ပါးပြောင်းလုပ်ပြီးတာသူဆိုတာဟုတ်ကဲ့မှန်ပါတယ်ဆရာလွဲလို့ဖြစ်သေးမဖြစ်ပါဘူးဆရာကျော်သောပုဂ္ဂိုလ်မင်းချင်းကြောက်ပြီးတော့ဟာခန္ဓာ၅ခုဖြစ်အောင်လုပ်ပြီးတာသူမဟုတ်ဘူးဒီပြင်ဟာဆိုရင်မင်းရပါအောင်လားမရပါဘူးဆရာတကယ်ယုံကြည်ရဲ့လားတကယ်ပါဆရာဒါဖြင့်ခန္ဓာ၅ပါးပြီးတော့ဒုက္ခသစ္စာကြီးဖြစ်အောင်လုပ်ပြီးတာသူပဲလို့မစိတ်တဲ့ဆိုရင်ယုံကြည်သွားပြီပေါ့ယုံကြည်ပါတယ်ဆရာအမှန်ပဲဆိုတာမင်းယုံကြည်သွားပြီပေါ့ယုံကြည်ပါတယ်ဆရာဒါသမုဒိယသစ္စာပြီးတာပေါ့ကွာနော်မှန်ပါတယ်ဆရာခန္ဓာ၅ပါးဒုက္ခတုံဒုက္ခကဲကြီးပဲပြီးတာကောမှားပြီလားမှားပါဘူးဆရာအမှန်ပေါ့အမှန်ပါလေလည်းယုံပေါ့ယုံပါတယ်ဆရာဒုက္ခတိခန္ဓာပစ္စကဟုတ်ပါနော်မှန်ပါတယ်ဆရာဒါတော့ခန္ဓာ၅ပါးဒီဥပခန္ဓာကပဋိသေဥပခန္ဓာကစဖြစ်တဲ့ဒုက္ခသူ့ကိုယ်ကဒုက္ခမျိုးဒုက္ခတုံဒုက္ခကဲကြီးတဲ့ဒုက္ခတခြားရှားမလို့ပါနဲ့နားလေနားလေအဲ့ဒီဒုက္ခမှာတပါးတခြားရှားလို့ရှိရင်သမုဒိဒုက္ခတွေသွားတွေ့မှာပေါ့ကွာလူတွေပြမနဲ့ဆင်းရဲတဲ့နတ်တွေပြမနဲ့ဆင်းရဲတဲ့ဇမားတွေပြမနဲ့ဆင်းရဲတဲ့ခွေးတွေဝက်တွေပြက်တွေငှက်တွေဆင်းရဲတဲ့ပြမနဲ့သတ္တဝါတွေဆင်းရဲတဲ့ပြမနဲ့ဒါသမုဒိဒုက္ခတွေမဟုတ်လားမှန်ပါရဲ့ဆရာဘာဖြစ်လို့လူမရှိပဲနတ်မရှိပဲဇမားမရှိပဲခွေးဝက်ကျဲငှက်သတ္တဝါမရှိပဲနဲ့လူတွေနတ်တွေဇမားတွေခွေးတွေဝက်တွေကျက်တွေငှက်တွေသတ္တဝါတွေဆင်းရဲတဲ့ဆိုတဲ့သမုဒိမဟုတ်လားသမုဒိတရားဒါသမုဒိဒုက္ခနားလေလားနားလားဒီသမုဒိသစ္စာလုံးမလို့သမုဒိဒုက္ခမှန်ပါရဲ့ဆရာမှန်ပြီလားမှန်ပါရဲ့ဆရာဒါသို့နဲ့သစ္စာမှန်ဖြစ်ပါမလားမဖြစ်နိုင်ပါဘူးဖြစ်သေးဘူးနော်မှန်ပါတယ်ဆရာဒါကြောင့်အမှန်စင်စစ်ကတော့ဒီဒုက္ခတွေကသမုဒိဒုက္ခတွေပဲလူမရှိဘဲနဲ့လူဆင်းရဲတယ်ပြောနေတာနတ်မရှိဘဲနဲ့နတ်ဆင်းရဲတယ်ပြောနေတာဗြဟ္မာမရှိဘဲနဲ့ဗြဟ္မာဆင်းရဲတယ်ပြောနေတာအမှန်ကတော့ဒါတွေကသမုဒိဒုက္ခတွေသမုဒ္ဒရာတဲ့အလုပ်တွေပြဉ္ညာတွေပဲသိသိချာကြည့်လိုက်တော့တို့ဒီဘဝတည်းမှာလာပြီးတော့ပရိသေရဲ့ဥပခန္ဓာကစပြီးတော့တပြိုင်နဲ့လာဖြစ်တဲ့ခန္ဓာ၅ပါးကဒုက္ခ
သိလားသိရင်ဒါမှားသေးတာဟာမမှားပါဘူးဆရာမမှားဘူးမှန်မှလည်းမြင်ကြုံကြည့်သွားပြီပေါ့မှန်ပါလေဆရာဒုက္ခသစ္စာပေါ့တဲ့နော်မှန်ပါလေဆရာဒါကြောင့်ဒီတရားနှစ်ပါးကိုကြောက်ကြည့်ပြီးတော့ထပ်ပြန်တယ်လည်းပြောပြရတယ်ခါတဲ့တော့တို့သစ္စာလေးပါ3ရက်လောက်ဟောကူကွာနော်မှန်ပါလေဆရာဒီတစ်ပတ်တော့နေလေးပူးလာလိမ့်မျက်စိလေးနားလေးလည်းတော်ကြီးလာပြီအခုပြီးကညီလေးသစ္စာလေးပါးနဲ့နိဗ္ဗာန်အပိုင်ဝင်လိုက်ကြတဲ့သင်္နာမလိုက်ဘူးတော့လူတွေများကဘာရီပြောမှလည်းမသိဘူးကွာနားလည်းမလဲစိတ်ပြစ်လိုက်တာစိတ်ထဲကပြတ်မသွားကြဘူးပြတ်မသွားနဲ့ဒါသင်္နာနောက်ပိုင်းရောက်နေပြီထုံးတာနည်းဒီအပိုင်းလေးရောက်ပြီတော်တော်လေးတားတယ်မြင့်ဒီတော့လူရင်းတွေကနေရုပ်တရက်ဝင်လိုက်တော့လက်ခံနိုင်ကြအကြောင်းမရှိဘူးကွာနော်မှန်ပါတယ်ဆရာလက်မခံနိုင်တဲ့စိတ်သက်ပြက်ပြီးတော့ပြိုနဲ့ဆင်းမသွားပါနဲ့နောက်တစ်ပတ်အသစ်ဖွင့်တော့ငါလိုက်မယ်ခုဒီလက်ခံနိုင်တယ်ဆိုရဲလူတွေကငါလိုပဲဘာမှထူတာမဟုတ်ဘူးသူတို့ကတော့ဘာလို့လက်ခံနိုင်လို့သူတို့ကတော့သင်္နာအစားလိုက်တော့တစားနဲ့ဆက်ကနဲ့အခြေခံလေးအစားသင်ပြီးတော့သူတို့တကြွနားလေလာတော့လက်ခံနိုင်တာပေါ့ငါလည်းအစားလိုက်ဒီလိုဖြစ်ရမှာပဲဟုတ်လားမှန်ပါတယ်ဆရာအဲ့လိုစိတ်ဓာတ်ထားအဲ့ဒီတရားများလက်လွတ်ပြီးတော့စိတ်ပြက်ပြီးတော့ပြန်မသွားနဲ့စိတ်ပြက်ပြီးတော့နောက်တော့မလိုက်ချင်ဘူးဆိုရဲ့အခြေအနေမျိုးမရောက်သေးနဲ့ဒီတရားနဲ့မတွေ့ပဲပြေးရင်ဖြစ်ရဲ့လို့ကိုပြန်မင်းနော်နေပယ်လေးပါးလာမှကြောက်သလားကြောက်တယ်ဆိုလို့ရှိရင်ဒီတရားလက်လွတ်ပြီးတော့ငါဖဲနေလို့တော့ဖြစ်ဘူးနော်မှန်ပါတယ်ဆရာဒီတရားတော့သူငါလူတကာတွေမြင်သလိုသိသလိုရသလိုငါလည်းရအောင်လုပ်မှပဲအနည်းဆုံးတော့တစ်ပတ်လောက်တော့ငါကြိုးစားအောင်မှပဲအနည်းဆုံးပေါ့ကွာနော်မှန်ပါတယ်ဆရာစိတ်ထဲမှာသူတို့ဒါအဲ့ဒီတရားမမြင်မသိပဲနဲ့ပြေးသွားရင်ပြေးကြတယ်မပြေးကြဘူးလားပြေးကြပါရဲ့ဆရာဘယ်ပြေးကြတာလို့အပယ်လေးပါပါဆရာမင်းပြောတာရိုက်တာကြီးမဲ့ရိုက်မှာမတွဲဘူးကွာနော်မှန်ပါတယ်ဆရာဘာကြီးလို့သာသနာထောက်အပ်ပြီးတရားကဘာရကြပဲကွာနော်မှန်ပါတယ်ဆရာသာသနာနဲ့တွေ့ပြီးတဲ့ဒါကြောင့်ငါလည်းအဲဒီလိုမမြင်မဆန်းနဲ့သူကလမ်းသွားလို့ရမ်းပြီးတော့သွားနေကြတဲ့သာသနာ့ကြီးနဲ့တွေ့ရကျွေသွားတဲ့မှာသစ္စာလေးမှမရထောက်အပ်တရားလေးမှမရနားရင်ဒီကွန်လေးမှမရကြတဲ့လူများအတွက်ငဲ့ွယ်ပြီးတော့အပင်မခံပြီးတော့ငါသင်ကြားပြသနေတာပါလို့နော်မှန်ပါတယ်ဆရာဒါကြောင့်လည်းကြိုးစားပြီးတော့ယူရပါရတဲ့တရားလေးလည်းလွတ်မပြစ်ကြပါနဲ့ပြန်ပြီးတော့ဆင်ញင်မှာနှလုံးသွင်းပါပွားများပါအခုတို့သင်္နာ10လောက်ပိတ်ထားတယ်ဆိုရင်မြို့ပေါ်မှာတရားသာစိတ်လို့ဘယ်မှကောင်းမကြောက်ငါစရဲနာကြီးယုတ်ကနာနာခန္ဓာသာဘာမှနှီးနှောတာလည်းမကြပြောတာသူတာလည်းမကြနဲ့ဒါပြီးတဲ့သူတို့ဘာအာဟုထားပြီးသင်္နာကြီးပဲတဲ့ဖွင့်မလို့သင်္နာပဲတဲ့ဖွင့်လို့ဒါအပြေးလွှမ်းစုံစမ်းထောက်လမ်းသင်ကြားထားတဲ့တပ်ပြီးလိမ္မာကြီးဖြစ်တဲ့တရားဟူတော်ဖြင့်တို့ပွားများမယ်ဆွေးနွေးမယ်မေးများမယ်တိုင်ပင်မယ်လို့သူတို့မရှိဘူးနော်မှန်ပါလေဆရာအဲ့ဒါတွေကတာဝန်တဲ့ပေါ့ဒါလေးလည်းမကောင်းသင်္နန်းဖွင့်မှာပဲမြို့ပေါ်လှုပ်လို့ရွာနဲ့ယုတ်တနာနာခန္ဓာနာဆိုတဲ့သင်္နန်းရဲ့တရားရှင်လေးတွေကြားကြဆွေးနွေးကြမေးများကြဒီလိုမလုပ်ကြပါနဲ့တို့ရံကုန်သင်္နန်းများငါအားကြခဲ့အခုငါစီလည်းပဲအကြံပြစာဟုတ်ပါတယ်ဟောဒီစာဖို့အခုလာမဲ့စနေနေ့ဆိုလို့ရှိရင်သူတို့မက်ကင်7ပါးရောက်သွားပြီအဲ့ဒါစနေနေ့တိုင်းသင်္နန်းတက်တဲ့တာဝန်ခံတဲ့အမှုဆောင်အဖွဲ့ကတိမ်ပြီးအခမ်းပြီးတော့ဆွေးနွေးပွဲလုပ်ဒီစနေမှာမောင်ဖြူရင်လောက်ကြစို့ကြေညာလွတ်လိုက်နောက်စနေပါကြလို့ရှိရင်ကိုဖြူရင်ကြွားပါခင်ဗျာကျွန်တော်တို့အသင်းတရားဆွေးနွေးပွဲအဲ့ကိုဖြူရင်လက်ခံတဲ့ကိုဖြူရင်ကြေညာပြီးတော့စနေနေ့ကျလာကြကိုဖြူရင်မှာနောက်ပါစနေကိုဘလူဟောပါလိမ့်ခင်ဗျာသင်္နန်းစဉ်တဲ့ဟောလာဘလူကတော့ပထဝီဓာတ်အကြောင်းဟောပါလိမ့်မယ်နောက်စနေကျတော့အာဘောဓာဘယ်ပုဂ္ဂိုလ်ဟောပါလိမ့်နောက်စနေကျတော့ကေသောဓာဘလူဟောပါလိမ့်နောက်စနေကျတော့ဝါယောဓာဘလူဟောပါလိမ့်သူတို့သွားတာကွာနော်မှန်ပါတယ်ဆရာအဲ့ဒါတော့အားကြကြကောင်းတိုးလက်တိုးတက်တော်လက်တော်ပြောခြင်းဆိုခြင်းနဲ့နှုတ်ဆက်ရှားစားလေးတွေရှိကြတယ်စိတ်ဆန္ဒတပိတွေပြင်းပြတယ်တ
တရားလည်းတော်တော်ကြီးနဲ့နှိမ့်သက်ကြငါလည်းတရားဒီအာဘိစကားစာပါရေးလို့ရှင်မစကားလည်းပြောရတယ်သူတို့အဲ့ဒါတော်ဘူးမကြမ်းမြတ်စာရအောင်ရောက်လာတော့အခုတော့စင်နေဆိုလို့ရှိရင်ကျွန်တော်တို့မက်ကင်တေကို10ပါးရောက်ပါပြီတဲ့မက်ကင်10ဘူးတေကို10ပါးကိုခေါ်တော့မှာဟုတ်ကဲ့နော်မှန်ပါတယ်ဆရာအဲ့ဒါသူ့လဲကြလို့သူဟောသွားရင်ပြီးတော့ဝါပြီးတော့နာလို့ဟောပြီးတော့ပြီးပြီဆိုလို့ရှိရင်အဲ့ဒါမကျေနပ်စောရကတက်ဆွေးနွေးကြဒီနေရာလေးလည်းခင်ဗျားဟောသွားတာဘယ်လိုအတိတ်ပဲကျွန်တော်တို့နားရတဲ့ဆရာပြတော်တော့ဘယ်လိုပဲအတိတ်ပြဖြစ်ဒီလိုကနော်မှန်ပါတယ်ဆရာအဲ့ဒါလည်းမှားတယ်ဆိုလို့ရှိရင်ပြင်ပေါ့အမှန်ပဲလိုက်ကျောင်းနဲ့တောက်ပြီးခံပြီးတော့အဲ့ဒီလိုရန်ကုန်မှာလှုပ်အလုံးတင်တဲ့ကအမှုဆောင်ဖွဲ့တိုးနဲ့တိုးတက်တို့ဘကုတ်ကူရမိုးနေလာဆိုတုတ်တော့ဟိုတုတ်ရှိကျင်းနေလိုက်ကြတာဘာလို့လဲဆိုလက်ဆက်စီးပွားရေးကနော်မှန်ပါရဲ့ဆရာအဲ့ဒါပဲအလူရဲ့အပြေးတော့လှုပ်ဒါလှုပ်ရပါတယ်မသိမချင်းရှာမယ်စီးပွားရေးပဲမသိမချင်းရှာမယ်စီးပွားရေးဘလူဖြစ်ဖြစ်ရှာရင်ပွင့်ပေးလိုက်ဆိုတော့မှတ်တယ်ရှာရင်ပွင့်ပေးမှာပဲအလုပ်လုပ်ရင်ပေးမှာပဲဆိုတော့တွက်တာတစ်သက်လုံးလုပ်ရမှာအဲဒီကြမှာကိုယ်သဘောတူဆိုအချိန်အလားခွန်တွေရလို့ရှိရင်ဆွေးနွေးပွဲလေးတွေကြောင်းနဲ့ကြောင်းမေးမြန်းမှုလေးတွေဆွေးနွေးမှုလေးတွေဒီလိုလုပ်ပြီးဒီတရားအောင်ကြောက်ပြဘူးနော်မှန်ပါတယ်ဆရာအခုတော့ဘယ်နဲ့ဖြစ်မပြောရမောပဲနေပြောက်သွားပေါ်မရှိဘူးဘာသာမှမကြားပြန်အဲ့ဒါမကောင်းသင်္นานဖွင့်လိုက်ပြန်ရုပ်တဏ္ဍာခန္ဓာဝါလေးတွေကြားလာပြန်ပြောတာသုတံလေးတွေဖြစ်လာပြန်ပေါ့ဟုတ်ကဲ့မှန်ပါတယ်ဆရာတော့ဒီလိုလည်းမလုပ်ကြပါနဲ့လို့မိမိတို့စီးပူးထားတဲ့အလုပ်ကလိုတဲ့ကိစ္စဟုတ်ပါဘူးတနေ့တမိုးအနေအချင်းသင်္นานတစ်ပတ်ဆိုတနေ့လောက်တည်းတနေ့တမိုးအနေအချင်းကြောက်ညာမဲ့တဲ့အနေအချင်းမိမိရဲ့စီးပွားရေးပေလားကန်ထားပြီးတော့ဒီမှာတနားကြီးမှန်မှန်ကြီးလာပြီးတော့စီးပူးကြယူကြသင်ရကြားကြအဲလိုသင်လို့ကြလို့တောက်မြောက်လိမ္မာပြီးလို့ရလာတဲ့သဘာဝလေးတွေအ내ဒိဋ္ဌိရတ္တတေကိုတေသားဆိုသူတို့ပေါ့ဒီတေစင်လေးတွေမေ့ကြောက်မပြစ်ကြပါနဲ့လို့နှီးနှောကြနှီးနှောတာတစ်ဖက်သားကြားသွားရင်လည်းပဲအားကြစရာဖြစ်လာဒီလိုအားကြရင်လည်းလိုက်လာတတ်တယ်ဒါကြတဲ့တို့ဒုက္ခသစ္စာနဲ့သမုဒယသစ္စာမင်းညာကြတဲ့ကုညာထပ်ပြီးတော့တရားဆရာရဲ့ဝါဒအတိုင်းချပြလိုက်နော်မှန်ပါတယ်ဆရာဒါလို့ဆိုရင်ဒုက္ခနဲ့သမုဒယအ내ဒိဋ္ဌိနဲ့တကွအကျိုးတရားအကြောင်းတရားတော့သိပါပြီပေါ့သိတော့ပါပြီဆရာသိတော့ပြီဟုတ်ကလားမှန်ပါတယ်ဆရာဒီရောဓသစ္စာနဲ့မေဃသစ္စာကျတော့ဣတရေတုဒွီတုဒီရောဓသစ္စာဣဒ္ဓကန္တမနာပမေဃသစ္စာဣဒ္ဓကန္တမနာပမောဧဝံကရောတောသတ္တာရိသစ္စာတိဧကပတိဝေရဏပတိဝိဇ္ဇတိဒါရဲ့ဝိတ္တသစ္စာခေါ်ထားတဲ့និရောဓသစ္စာနဲ့မေဃသစ္စာကြဘယ်လိုလုပ်ရပါအဲ့ဒါကြတော့အကျေဝိဋ္ဌာရအပြင်သင်နိုင်ရင်လည်းကောင်းတာပဲမသင်နိုင်ရင်လည်းនិရောတဲ့မသင်နိုင်ရင်လည်းနာဘူးကြားဘူးရှိရင်ဆိုရင်တော်ပါပြီနော်မှန်ပါတယ်ဆရာဘယ်လိုနာဘူးကြားဘူးလို့និရောဓသစ္စာဒီအိဋ္ဌာအလိုရှိရကန္တနှစ်တဲ့မနာပါမြန်တို့ဒီရောသစ္စာဆိုတာအလိုရှိရတဲ့တရားကြီးနှစ်တဲ့တရားကြီးမြန်လို့အပ်တဲ့တရားကြီးဆိုပဲကျွန်တော်တော့ကြောက်ပါပေါ့ဟုတ်ကလားမှန်ပါတယ်ဆရာမေဃသစ္စာဒီအိဋ္ဌာအလိုရှိရကန္တနှစ်တဲ့မနာပါမြန်တို့မေဃသစ္စာတရားများအလိုရှိရတဲ့တရားတဲ့နှစ်တဲ့တရားတဲ့မြန်လို့အပ်တဲ့တရားတဲ့ကောင်းစုပဲဟုတ်လားမှန်ပါတယ်ဆရာကျွန်တော်ရောက်ပြီပေါ့ရောက်ပါတယ်ဆရာအဲဒီလိုကြားပြီးတော်ပါပြီတဲ့ဧဝသဝနေနေဝပฏิဝေဒောယေဝဧဝဤသို့သဝနေနေဝကြားကမတ္တဖြင့်သားလေပฏิဝေဒောယေဝထိုးရည်သိနိုင်သည်ဝါမညာပူညာရောက်နိုင်ပြီဟောဒီဖြစ်ဒါလောက်ပြီးရင်ပဲမညာပူညာရောက်ပါတယ်တဲ့ရှင်းလားကွာရှင်းပါတယ်ဆရာဒါလည်းတို့ဝိဒ္ဓသစ္စာကြအထူးသင်္ကြန်ကြမလိုတော့ဘူးကွာနော်မလိုပါဘူးဆရာမလိုပေတဲ့အဲ့ဒါတော့ကြောက်ဘူးနောက်ဘုသူတော်ရှိပါစေတဲ့ဒီတော့သစ္စာဆိုတာအမှန်တန်ဖို့ရှိတဲ့တရားကြီးအမှန်မုံမြတဲ့တရားကြီးအမှန်လူလာတဲ့တရားရဲ့ဘက်ကသစ္စာဆိုတာအလိုရှိတဲ့တရားနှစ်တဲ့တရားမြန်လို့တဲ့တရားကြီးရဲ့ဒါတော့သိပါစေတဲ့နော်မှန်ပါတယ်ဆရာအဲ့တော့သိရင်ပဲဒီသစ္စာလေးပါးတရားကိုပွားများအားထုတ်မဲ့ညာအမှန်ရနိုင်ကြီးဘယ်လိုမလားမှန်ပါတယ်ဆရာ
ဒါကြောင့်သစ္စာလေးပါးပွားများအားထုတ်တဲ့နေရာမှာ၄ပါးလုံးတက်ကြွနားလည်အောင်အကျေဝိထာရအပြင်သင်လို့ကြားလို့တတ်တော့လိမ္မာပြီးပွားများနိုင်ရင်ပိုးကောင်းပါ၏နော်မှန်ပါတယ်ဆရာဒီလိုမှ၄ပါးလုံးသင်လို့ကြားလို့မတတ်မြောက်နိုင်တော်လိဝိတ္တသစ္စာခေါ်ထားသောဒုက္ခနဲ့သမုဒယကိုအကြောင်းနဲ့အကျိုးဆက်သွယ်နေတဲ့သဘာဝတေကိုတရားသားနဲ့သိရင်တော်တော့ပါပြီတဲ့ကောင်းလောက်ပါကောင်းပါရဲ့ဆရာဒါတို့လူကတော့တရားဆရာမှားရတဲ့တော့အကြိုက်กว่าသင်လို့ကြားလို့လည်းတော်တော်တတ်မြောက်ပုံပေါ့နော်မှန်ပါတယ်ဆရာဒုက္ခသစ္စာမေးခုလူလိုက်ပြောနိုင်တဲ့တေကိုတရားသားမေးပြောနိုင်တဲ့ခန္ဓာ၅ပါးဒိဋ္ဌိမေးပြောနိုင်တဲ့သမုဒယသစ္စာတေကိုတရားသားမေးပြောနိုင်တဲ့လောဘစိတ္တိရဲ့အဓိပ္ပာယ်မေးပြောနိုင်တဲ့တဏှာလို့ခေါ်တဲ့ဒီနေရာမှာသမုဒယတဏှာကောက်တဲ့တဏှာဘာတဏှာလဲမေးကိုယ်ကြပြောနိုင်တဲ့နော်မှန်ပါတယ်ဆရာအဲ့တော့လေလေပတ်ပတ်နဲ့ပြတ်ပြတ်သားသားနားလည်မှုကိုယ်ပိုင်ရတဲ့သဘောဟုတ်ကလားမှန်ပါတယ်ဆရာအဲ့ဒါလို့ဆိုရင်သစ္စာလေးပါပွားများမေစကားပူစကားဆိုင်နိုင်တယ်တဲ့မညာပူညာရနိုင်တယ်ဟုတ်ကလားမှန်ပါတယ်ဆရာပြီးတော့မှအဲ့ဒီလေးပါပြီးတော့မှတခါတို့သင်္ကန်းစာရဲ့မှာဝေထားတော့ကိစ္စ၄ချက်နော်မှန်ပါတယ်ဆရာသူကိစ္စနဲ့သူတဲ့ကိစ္စ၄ချက်မပြောခင်ညာ၃မျိုးငါပြောပါဦးသစ္စာ၄ပါးမှာညာ၃မျိုးနဲ့ပွားကြဟုတ်လားမှန်ပါတယ်ဆရာညာ၃မျိုးနဲ့သစ္စာ၄ပါးပွားကြတယ်တဲ့ဘာညာလုံးပြီးတော့သစ္စာညာနဲ့ကိစ္စညာနဲ့ကတ္တညာနဲ့သစ္စာညာကိစ္စညာကတ္တညာဘာလဲသစ္စာညာကိစ္စညာကတ္တညာသာသုသစ္စာညာကိစ္စညာကတ္တညာသစ္စာညာကိစ္စညာကတ္တညာသစ္စာညာကိစ္စညာကတ္တညာသစ္စာညာကိစ္စညာကတ္တသာကတ္တညာသစ္စာညာကိစ္စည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 ာကတ္တညာမမေ့လားမမေ့ရဘူးညာ၃မျိုးနော်မှန်ပါတယ်ဆရာသစ္စာ၄ပါးကိုညာ၃မျိုးနဲ့ပြောပါတဲ့အထိပ္ပယ်လေးနားထောင်ပါဦးသစ္စာညာဆိုတာကသစ္စာ၄ပါးကိုဒုက္ခသစ္စာလည်းပဲဒါအကျိုးတရားအမှန်ပဲသိလားမှန်ပါတယ်ဆရာနားလည်လားနားလည်အမှန်သိဆိုတော့သစ္စာညာမဟုတ်လားမှန်ပါတယ်ဆရာသစ္စာခေါ်ဒုက္ခသစ္စာဆိုတာအကျိုးတရားကြီးပဲအမှန်ပဲဟာငါလက်တူအပြင်ကူတော့နားလည်နေပေါ့သမုဒယသစ္စာဆိုတာကလည်းပဲအကြောင်းတရားအစစ်နော်မှန်ပါတယ်ဆရာသူလုတ်ပေးတာတဲ့ဒုက္ခလာလာဖြစ်သူလုတ်ပေးတာတဲ့ဒုက္ခကောင်ကြီးလာဖြစ်သူလုတ်ပေးတာနဲ့ခန္ဓာကောင်ကြီးလာဖြစ်ဒါသမုဒယအကြောင်းတရားအမှန်ပဲဟုတ်ကလားမှန်ပါတယ်ဆရာအဲ့လိုအကြောင်းတရားအစစ်အကျိုးတရားအစစ်လို့မှန်မှန်ကန်ကန်ပြီးကြတာသစ္စာညာမဟုတ်ဘူးလားသစ္စာညာပါဗျာဒီတော့သစ္စာဆိုတော့နိဗ္ဗာန်ကောက်တာနိဗ္ဗာန်ဆိုတော့ဒုက္ခခတ်သိမ်းလို့ကျင်းရအစစ်ကြီးပဲအချမ်းသာဆုံးပဲသိလားကွာသိရတယ်အဲ့လိုသိတာအမှန်မဟုတ်လားအမှန်ပါဗျာအဲ့ဒါသစ္စာညာနော်မှန်ပါတယ်ဆရာမေဃသစ္စာတဲ့မေဃသစ္စာဆိုတော့ဒီမေဃဒီကို7ပါးပွားများအားထုတ်လားဆိုမှပြင်နိဗ္ဗာန်ရောက်ပြီဟုတ်တယ်နော်မှန်ပါတယ်ဆရာဒီတော့မေဃသစ္စာအကြောင်းနေဘူးလားအကြောင်းပါဆရာမေဃသစ္စာဆိုတော့အကြောင်းပဲဒီရောသစ္စာဆိုတော့အကျိုးပဲအဲ့လိုအကြောင်းအကျိုးအပြင်မှန်မှန်ကန်ကန်သိကြသိသွားတာသစ္စာဉာဏ်ခေါ်တယ်သစ္စာမှန်နာသိတာဉာဏ်ကဉာဏ်ပဲနော်မှန်ပါတယ်ဆရာမှန်နာသိသွားတာမှန်ပြီလားမှန်ပြီဆရာဒါဒုလူစုကူသစ္စာ၄ပါးကိုတစ်ပါးချင်းတစ်ပါးရဲ့မှန်မှန်ကန်ကန်သိသွားပြီပေါ့သိသွားပါပြီဆရာသစ္စာဉာဏ်တော့ရပြီပေါ့မှန်ပါတယ်ဆရာသစ္စာဉာဏ်ရသွားပြီဒါရဲ့ဒုတိယနံပါတ်2ကပါဉာဏ်တဲ့ကိစ္စဉာဏ်ပါဆရာကိစ္စညာမှန်ပြီမှန်ပြီရ
သိစ္စာညာဆိုတာဘာခေါ်လဲလို့သစ္စာ၄ပါးကိုပြတ်ပြတ်သားသားသိပြီးတော့အလုံးလုံးကြလိမ့်မယ်တဲ့သူသစ္စာနဲ့သူ့လုံနည်းလေးနဲ့ကိစ္စဆိုတာသွားမှုလာမှုနေမှုထိုင်မှုစားမှုတောက်မှုပြောမှုဆို